ါပါရှင်မြန်မာ audio book library channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျွန်မရဲ့ channel လေးကနေမြန်မာစာရေးဆရာများရဲ့စာပေအမျိုးအစအစုံလေးကိုအတန်းစလန်းတစ်ခုနေနဲ့ပြန်ဆက်ပေးသွားမှာဖြစ်လို့မြန်မာ audio book library channel လေးကို subscribe လေးလုပ်ထားပြီးပြီဒီကောင်းလေးကိုပါထိတ်ချပေးဖို့တောင်းဆိုပါရစေရှင်ယနေ့တင်ဆက်ပေးမယ့်ဇလန်းကြောင်းရာလေးကတော့စာရေးဆရာကြီးစင်ပြူကျွန်းအောင်သိန်းရေးတာတယ်ကွဲပြားတော်လဲတူတတ်သည်ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်တရွက်ကလေးတွေမှာဝင်းနေတန်တီးကလေးတွေတစ်ခါတစ်ခါတရမ်းရမ်းနဲ့မြူးနေကြတယ်ဒဇက်ကြောင်းတွင်တော့မငြိမ်သက်ချင်သေးဘူး။ငွေဥကလေးတွေဥလာလိုက်၊ပြုတ်ကျလိုက်ရှိသေးတယ်။နေကြီးရဲကနေအပွင့်တွင်မမြနွယ်ရောကိုကောင်းဆန်ပါ။ဇက်မိတ်ပြင်ကိုရောက်လာကြတယ်။မမြနွယ်ကရေစိန်ထားတဲ့အဝတ်တွေဖွင့်ရန်ကိုကောင်းဆန်ကအိုင်နေတဲ့ရေတွေဖောက်ထုတ်ရန်ဖြစ်တယ်။သူတို့နဲ့ဝရိယကောင်း၍တော်လတ်သူများရှိကြတယ်။ကလေးတွေပေါ့ကိုကောင်းဆန်သည်ရေတကြအောက်ရှိရေစီထဲမှရေကိုခက်လန်လန်ရှိကြောက်ခွေတဲကိုခတ်ပို့နေစဉ်မမြနယ်ကတပြန်းမြတ်နဲ့လျှော်နေပြီဒီအချိန်တွင်ဂျင်ဝိုင်းမှစိုးဟူတဲ့အတန်ပေါ်လာခြင်းဖြစ်တယ်မြတ်တာဦးကဂျင်ကိုကြိုးပြင်ဆွဲမှကလက်ပြင်ခံတယ်လဝါပြင်ပေါ်ကိုဂျင်အရောက်တွင်စိုးလို့អော်တယ်တွညွအောင်ကကျိုးနဲ့မဖမ်းဘူးဂျင်းချေတန်ချောင်းကိုလဝါနဲ့ထိုးတယ်ဂျင်းကလဝါထဲကိုအလဲမပြတ်တက်လာတယ်ထိုအခါစို့អော်ပြန်တယ်မမောင်ထူးရဲ့ဂျင်းမှာစီဝိုင်းထဲတွင်တုံလုံးကြီးအဲ့ဒီပေါ်ကိုစို့ပြီးသားဂျင်းလုံးနဲ့လာလာရိုက်ကြခြင်းဖြစ်တယ်ကိုကောင်းဆန်သည်ရေးလှပီး၌တူရင်တချောင်းနဲ့မြောင်းဖောက်တယ်။မြောင်းဖောက်ရင်ကလဲနေတဲ့ဂျင်တွေကိုငေးကြည့်နေမိတယ်။လဝါးတွေလဲနေပုံကလှတယ်။ချစ်စရာကောင်းတယ်။ထိုဂျင်ရဲ့ကိုယ်လုံးနဲ့အခန့်ဂျင်ကိုအตาကလေးတွန်းလိုက်ပုံမှာရင်내လို့ထင်ရတယ်။တို့မြမဂျင်နဲ့တော့ကွာပါကွာ။မြမဂျင်ဒီကလားဂျင်နဲ့မဟုတ်။ကလားဂျင်မှာတသားလုံးတွင်တန်ချောင်းရိုက်သွင်းပြီးခြေထောက်တက်ထားတယ်။မြမကျင်းကတော့ခြေလုံးရောခြေထောက်ပါတစ်ဆက်တည်းတသားကြီးဖြစ်နေတယ်။ခြေထောက်နဲ့ခြေလုံးရဲ့အကြားတွင်ပွင့်ဖက်လန်သည့်အလားကလတ်ကြောင်ကလေးဖော်ထားပေးသေးတယ်။မမြနွယ်သည်ကိုကောင်းဆန်မချစ်မရဲမြည်တမ်းတန်ကိုကြားရတော့ပြုံးရည်သာပြုံးနေတယ်။စပြရည်များကိုခြေတော့ဝစ်ပေါ်သို့ညှစ်ချရသည်ဖြင့်ဝင်မပြောဖြစ်နေတယ်။ဂျင်ဝိုင်းမှာ၃ရောက်ပြည့်စတင်ခဲ့ရာ၅ရောက်ဖြစ်လာပြီ။စိုးဆိုတဲ့အတန်များကလည်းညံ့လာလေပြီ။ကလေးများကလည်းသူတို့တည်တဲ့သူတို့လက်ဝဲရှိတဲ့ဂျင်နဲ့ပျော်ပိုက်နေကြတယ်။ကိုကောင်းဆန်ကတော့မင်းတို့ဂျင်ဝိုင်းကလည်းပြင်းစရာပါကွာ။ထို့တို့ပြောမိပြန်တယ်။ဒါပေမဲ့ကလေးတို့နားမလဲပါ။နားလဲသူမှာသူတို့လင်မယားသာဖြစ်ကြတယ်။ကိုကောင်းဆန်တို့ရဲ့မြမချင်းမှာအာနဲ့မန်နဲ့ပေါက်ချလိုက်ပါကဂျင်းလဲပတ်နေတဲ့အတန်ကိုကပွီးကနေမိတာ။ဂျင်းပေါက်ချင်းလဲပီတာတယ်။စတင်ကစားတဲ့ကဂျင်းကွဲဂျင်းပြောက်မလျော်တန်းဟူတဲ့စကားခံခဲ့တာမဟုတ်လားအေးလေမြမချင်းလိုအာမရှိမှန်မပါပေမဲ့ချစ်စရာတော့ကောင်းပါတယ်လေကိုကောင်းဆန်သည်ထိုအတွင်းနဲ့တူရင်းကိုစိုက်တယ်ပစိုးပြင်ဝတ်တယ်ဂျင်းရည်နေသူများစိုးအော်နေသူများကိုမမြင်ရပါအစုံတရာကိုဝိုင်းအောင်ကြည့်နေကြတယ်ဘာဖြစ်ကြတာပါလဲဂျင်းကတမ်းမဲ့စူးသလားဘာဖြစ်သွားတယ်လဲချံပြင်ကိုကိုကောင်းဆန်ထွက်လာတယ်
ကလေးတွေကိုပြစ်ထားလို့မရဘူးသူတို့ကအလွန်အစော့တန်တဲ့သူတွေမွေးကိုဖမ်းပြီးတော့စော့ချင်ရင်လဲစော့နေလိမ့်မယ်မပြန်နိုင်တဲ့ငှက်ကလေးကိုမစက်ပြေမှုတ်ကောင်းနဲ့မှုတ်ပေးနေလိမ့်မယ်ဒါကြောင့်ကိုကောင်းဆန်ထွက်လာတယ်အွန်းအွန်းဆိုတဲ့မိသားကလူအုပ်ရဲ့အလယ်မှာထွက်လာတယ်တစုံတရာကိုမမဲနေတဲ့အတန်ဖြစ်တယ်အော်အော်မိနေသူမှာမမောင်ထူးမမောင်ထူးကဂျင်းတလုံးကိုမြေကြီးပေါ်ရင်ချပြီးမရွေ့မတိန်စေရန်ဝဲလာနဲ့ကင်ထားတယ်ထိုဂျင်းကိုရာလတ်တွင်ကင်ထားတဲ့ဂျင်းမှတန်ကျွနဲ့အုံတစ်ချက်မြည်လိုက်တစ်ချက်ထိုးလိုက်ထိုးနေခြင်းဖြစ်တယ်ကိုကောင်းဆန်ခေါင်းခါမိတယ်စော့စော့ကစုအော်တန်းသည်အတအရာလေးလဝါပေါ်တွင်လဲနေတဲ့ဂျင်းနဲ့အခန့်ကျင်ကိုကိုလုံးကြီးပြစ်ဆောင်ပုံကလည်းချစ်စရာအကောင်းသာယခုတော့ဒေါသမောဟဖက်ကတန်ကျုံနဲ့ရက်ဆက်လုံးနဲ့ကြမ်းကြုတ်လုံးနဲ့မမောင်သူရဲ့ကျင်ကိုဝိုင်းပောက်တဲ့ကျင်းလေးလုံးအနက်တလုံးလုံးဒီစီးဝိုင်းတဲ့တွင်သေးပါမူထိုကျင်းဒီမမောင်သူရဲ့နေရာကိုဝင်ရပေးလိမ့်မယ်ပောက်တဲ့ကျင်းလေးလုံးစလုံးသေးတဲ့အခါမမောင်သူရဲ့ကျင်းတလုံးတဲကလေးလုံးကိုမပေါက်နိုင်ပါ။ 10 ချက်ဖြင့်10ချက်3ချက်ဖြင့်3ချက်အများသဘောတူတတ်မှတ်ကတန်ကျုံနဲ့ထိုးခြင်းဖြစ်လိမ့်မယ်။စိမ့်မြနေတဲ့တရွက်ကလေးတွေသည်ကိုကောင်းဆန်အမြင်တွင်ညီရဲလာကြည့်တယ်။ကြည်လင်နဲ့နေကြည်နှုသည်ရင့်ရော်ကြမ်းတမ်းလာခဲ့တယ်။ကိုကောင်းဆန်သည်ဖောက်လက်ဆမြောင်းကိုဆက်လက်တူးပေါ်ရပေမဲ့မရှင်ပြတော့ဘူး။ရက်ဆက်လိုက်တာကြော့ကြမ်းလိုက်တာဟူတာရင်းထဲကမြည်ကျွေးနေရတယ်ဒါပေမဲ့ကိုကောင်းဆန်သည်ထွပောက်ချာလေးရှိတဲ့သူပါသုံးတရာသောဖြစ်ပျက်တွင်ပိတ်လောင်ခံရပါကငြိမ်မနေတတ်သူပါတခါကစတူဒီယိုတေးသချင်းတပုတ်ကိုနားစွန့်ကြည့်မိတယ်တေးသချင်းစာသားတွေကအချက်နဲ့ပတ်သက်လာရင်အသေးမမာနိုင်ဘူးအသေးကွဲရပါပြီလန်းစေးရပါပြီစသည်ဖြင့်မော့တေးသချင်းနဲ့တွဲဖက်တဲ့တူရိယာမှာဒုံးကနဲလဲပါတယ်ရှဲခွန်းချန်လဲပါတယ်ရုတ်တရက်ဆိုရင်ကိုကောင်းဆန်နှာခေါင်းရှုံမိတယ်ဒါကြောင့်သူကထိုအမြင်ထဲကပဲချက်ချင်းခုန်ထွက်လိုက်တယ်ငါတို့အမျိုးသားတူရိယာမှာလဲငိုချင်းချတာကိုလွမ်းပန်မှိုင်တန်နဲ့မပို့ပဲပမကြီးတတီတီလဲခွေးကြီးတကွမ်းကွမ်းဖွင့်တီးတာပဲမဟုတ်လားယခုလဲကိုကောင်းဆန်ထွပောက်ရှာပြန်ပြီမကြီးသားကိုပုတ်ခံထားတဲ့ကျင်းဒီနီရဲနေတယ်ကျိုးနဲ့ပုတ်ဖန်များတဲ့အတွက်အနီတွင်အပြောင်ဆင့်ကဖိဖိလက်နေတယ်ဂျင်းအထိတ်တက်တဲ့ဒီဘောလုံးတစ်လုံးလားကောင်းမနေလုံးမနေတော့ပါပုတ်ထိုးစရာလက်ဆန်းပြထားတဲ့အတွက်မတိမသားနဲ့ပြပြကလေးခြုံတက်နေသေးတယ်ကိုကောင်းဆန်ရဲ့ကျင်းမှာဒီအချုံကလေးတွေအစိမ့်ပြောက်ကလေးချဲထားတယ်အစိမ့်ပြောက်ကလေးရဲ့ဘေးပတ်လည်တွေတော့ရွှေရောင်ကျင်းမိုကလေးတွေဆွဲထားသေးတယ်စင်စစ်အားဖြင့်တော့မိမိကျင်းကိုမုန်းမှန်သူမှာကိုကောင်းဆန်တယောက်တည်းမဟုတ်ဘူးအားလုံးတော့ဝိုင်းတော်သားများလည်းစိတ်ကူးရသလိုချိန်မုန်းထားတဲ့အတွက်ခြေတော်ထိတ်တက်တဲ့တွေလဲတန်တချောင်းစီရိုက်ထားကြတယ်ထိုတန်မှာအိမ်ရိုက်တန်ကိုမို့ပွင့်ဖြက်ပြစ်ပြီးထားခြင်းဖြစ်တယ်ဂျင်းအသားတဲ့သူတလက်မမြစူးဝင်နေတယ်အပြင်သူစပလုံးတစ်ထောက်မရှိတရှိထွက်နေတယ်ခံတဲ့ဂျင်းနာပါစေပွဲပါစေဟူတဲ့ရွယ်ချက်နဲ့ရိုက်သွင်းထားကြပြီးရှေ့ရှေ့လဲမထားရတော့ဘီတန်ရှေလုံးမာကညီမာဘော်တွင်အရက်မူးသူကတလို့ပိုထိုးတီထိုးထိုးပြီးအရှိန်သေးသွားလိမ့်မယ်ဖမ်းချိန်မရတဲ့အတွက်အခံဘဝမှလူကိန်းမမြင်ဘူးရွဲလုံးကြီးကခုန်နေသည်နဲ့အရှိန်ကောင်းကောင်းနဲ့လဲနေတဲ့ဂျင်ကိုကြည့်ကကိုကောင်းဆန်မြူးနေတယ်ညာလက်ထဲတွင်ကြံ့ရိတ်ခဲတဲ့ဂျင်ကျိုးကိုဘယ်ဝဲလက်နဲ့အကင်နေလမ်းမတွေစွန့်နေတဲ့ဝင်းရှိုးကိုဆွဲဖြဲက
အသိပြင်းအော်တယ်စံသိန်းဒုံပြေးတယ်ဟိထို့အတွက်ဝိုင်းလေအောင်ပေါက်ပြီးနာစံသိန်းခံရတော့မယ်ခံရမဲ့သူရှိနေပြီမို့မဖမ်းရင်လဲရနိုင်တယ်ကိုကောင်းစံလူစွမ်းလူစားပြကျင်သေးတယ်ညာလက်ကိုဂွင်းလျှော့အောင်နာမှာထားကဘယ်လက်ကိုကျိုးအဆုံနေထားလျက်ဂျင်ဘေးတို့အိုက်အိုက်ကလေးချတယ်ရွှေရောင်အပြားကြီးသည်အစင်းချောင်းများပေါ်လာတယ်အစင်းချောင်းများမှာကျင်းမော်ကလေးဖြစ်လာတယ်ထိုခါကျမှကလတ်ကြားသို့ကျိုးသွင်းကာဂျင်းကိုမြေးပြောင်ပြောင်သို့ချိတ်ဆွဲယူခဲ့တယ်အနေတော်ရရင်ရခြင်းမဲ့ဂျင်းကိုကျိုးပြင်းဆွဲမြောက်လိုက်တယ်ဂျင်းသည်လက်ခုပ်တစ်ဖောင်ကြကြောမြင့်တက်သွားတယ်ကိုကောင်းဆန်ကချစ်တစ်ဖက်မြောက်ကဝင်းလျှော့ကိုင်တဲ့လက်ကိုကျော်ဗမလာ၍ဝင်းကိုပေါင်ကြားရင်၌ထားလိုက်တယ်အလဲမပြတ်ကြဆင်းလာတဲ့ဂျင်းကလက်ကကျိုးကွင်းနဲ့ကိုတက်တက်ဆင်းလာတယ်ကျိုးကွင်းနဲ့ဂျင်းထီတွေနဲ့ကိုကောင်းဆန်သည်လက်ကိုပေါင်ကြားမှရုပ်သိမ်းတယ်လူလက်တပတ်လေကဂျင်းမှာကွင်းလျှော့၌တန်းလန်းကြီးမိနေလေတယ်ကျိုးကိုဤသို့မရရင်မဆွဲရင်မရနိုင်ဘူးဂျင်းကပြုတ်ကျနိုင်တယ်ဆွဲရမ်းလိုက်မှကလတ်ထိန်မြောင်းထဲတွင်နေသားတကျနေဝင်ကခြီးပြီးတုတ်ပြီးဖြစ်တာဒါကြောင့်ဆွဲရမ်းလိုက်တယ်ရမ်းလိုက်တဲ့အတွက်မကြက်ရဲ့ကြောကိုဂျင်းနဲ့ရိုက်မိသွားတယ်မကြက်သည်ကြောကိုလည်းမကော့ရှုံးမဲ့ခြင်းလည်းမပြုဘူးပုတ်သက်ခြင်းလည်းမပြုပဲမင်္ဂလာမဆောင်ရသေးပါဘူးကွာခဲနဲ့မပေါက်ကြပါနဲ့အုံးကျင်းကြည်သွားပါမယ်ဟုကျိုးရမပြတ်អော်နေတယ်ဒီပေါင်းကျော်ကပြင်းစရာကြီးပါကွာတပီးလို့ပါကွာတပီးပေါ့ကျော်ရဲ့အကြံပေးစကားအန်ဒီရဲ့များလာပါလေကွာကန်းကွက်လူသူကစန့်သိမ်းကြောက်တဲ့កောင်ထွက်ဒုကတော့တပီးပဲဤသို့ဆိုကစန့်သိမ်းမထွက်ပါသူလဲအမေသားကိုလဲအမေသားဘာကြောင့်ထွက်ရမှာလဲအများသွားပြီးရင်မိမိလည်းဖီးရမှာပေါ့စံသိန်းအရှင်ခံတယ်သူ့ချင်းကိုတယောက်ကပေါက်မေဆိုတိုင်းသူ့ချင်းကိုလဲအောင်ပေါက်ပေးခြင်းဖြစ်တယ်သူ့ချင်းအရှိန်မသိရင်ဖမ်းရမျောလင်းချက်ရှိတယ်ဖမ်းခွင့်လဲရတပတ်လူလဲဖမ်းမမိတော့တေပြီဒါပေမဲ့သူ့မှာဖမ်းခွင့်မရဘူးတယောက်ပေါင်းရမမသိရင်နှစ်ယောက်ပေါင်းရမမသိသေးရင်သုံးယောက်အယောက်၌ခွေကြသွားတော့တယ်လက်ကိုင်းတန်သူကကောင်းစံအဇက်ကိုရွက်လက်ကိုလွှဲပြီးတအားပေါက်ချတာဟထက်မကွဲသွားတာကျေးဇူးတင်ရမယ်စရုတ်တခွေနေတော့စံသိန်းဖန်းခွင့်ရတယ်တေလူတေကင်းချက်ချီထိုးနေတဲ့ဂျင်ကိုဆွဲမြောက်တယ်ဂွင်းလျှော့ကိုပဇံတဲ့ကိုင်လျက်ညာလက်ကဂွင်းလျှော့အရင်ကိုကင်ထားတယ်မျိုးလုံးတစ်ချက်ဝင့်ကြည့်ကခြေတို့ဒိုးအပေးတွင်လက်သေးသစ္စာကြိုင်ကလေးတဲ့သို့ခြေပြားကျသွားတယ်ငယ်ရိတ်စီကပူကနေဖြစ်သွားတယ်စံသိရောင်ရမ်းပြီးငယ်ရိတ်ကိုဖိမိတယ်ဆိုးဆိုးရတွင်ထိတ်ကနေဖြစ်ကလက်ကိုကြည့်မိတယ်သွေးတွေတလမလောက်လွဲသွားတဲ့အတွက်ဂျင်းဒီကွင်းလျှော့တဲ့ကိုမဝင်ပဲငရိပေါ်ကြခြင်းဖြစ်တယ်။သွေးမထအောင်ဖိတာဖိတာ။ခေါင်းဆန်ကတညာပေးတယ်။ပစိုးအောင်နာကိုစုလုံးကအာငွေ့ပေးပြီးဖိတယ်။ပေါက်ကြော်နဲ့ငကြွက်ကလည်းခေါင်းဆန်နီတူလှုပ်ကြတယ်။တပီးကအန်ဒီရဲ့များပါတယ်ကွာ။ကောင်းဆန်အကြံပေးမိတယ်ခုနကတခွင်တွင်သူတပီးဖန်းနီးနဲ့ဖမ်းပြီးတော့မိသွားတယ်လေဒါပေမဲ့ဂွင်းလျှော့ထိတ်နဲ့လက်အစွဲနောက်ကျတဲ့အတွက်ကြောင့်သွားတွင်ကြေကနေဖြစ်သွားတယ်ဂျေရဲ့အလေးချိန်ကတစ်ဆယ်သားခန့်လေးတယ်လက်ကုပ်တစ်ဖောင်ကျော်အမြင့်မှာကျလာတဲ့အားကအရှိန်မသေးလာဘူးဝင်းရှော့ကိုလည်း
ခိုင်ခဲတောက်တူတဲ့အန်သွားနဲ့ကောက်ရွေ့မရဘူးရှေ့သွားနေမှရတာမင်းတို့ကောင်တွေအသက်ကလေးနည်းနည်းရလာရင်သိမှာပေါ့ကွာသွားကိုအလွဲသုံးစားလုပ်တဲ့ကောင်တွေထို့သောအဘာတယောက်ကပြောဘူးတယ်ဒါကြောင့်လဲကောင်းဆန်မှာဖန်းဒီပြောင်းကျင်နေပြီမျောတော့ရောင်တို့တမင်လည်းပြန်တော့လဲခတ်တာပါပဲကွာယောက်ျားဆိုတာခတ်တဲ့ဟာအန်ဒီရဲ့များတဲ့ဟာကိုလောက်ရတယ်ကွာကောင်းဆန်မှာငကြအားဟေတုမတက်ရဲပြီဆန်သိန်းကောင်မှသွေးတိတ်သွားတော့ကစားပွဲဆက်တယ်ကစားပွဲဆက်ခြင်းပဲဆန်သိန်းရဲ့ချင်းခြေတော့ပဲ့သွားတယ်ခြေတော့ပဲ့အောင်ပေါက်သူမှာကောင်းဆန်သူ့ချင်းလဲခုံပြီးမကြီးပင်နဲ့စောက်မိရာလဲခွင့်မရဘူးသိပြီလေညညတတာပေါက်ကြပါကွာမင်းတို့နဲ့ကောင်းဆန်နဲ့တငယ်ချင်းအရင်တွေပါကွာပေါက်ကြော်သည်တရားပေါက်တိုင်းတခါပြောသည်သူကိုယ်တိုင်လည်းအန်ကျိတ်ပြီးတအားလွှဲပေါက်သည်ခြေလုံးကြီးပေါ်ပေါက်ရင်ဒုံပြေးနိုင်တဲ့အတွက်ကြောင့်ခြေတော့အပြားကိုတဲတဲမဲမဲပေါက်ကြတယ်။ဂွမ်းကနဲ့အတန်ထွက်လာတိုင်းကောင်းဆန်ရင်နဲ့အေးကနဲ့တခါဖြစ်ရတယ်။ငါချင်းပဲ့များသွားမလား။နာများသွားပြီလားဟုတဲ့စိုးရင်စိန်နဲ့ပေါ့။ကောင်းဆန်ရင်ချင်းကအသေးဖြစ်နေပြီ။ရှင်ကန်တော့လဲဆယ်ခွက်တင်တကွေဖမ်းရမလွယ်ပါဘူးဘလို့လို့လွယ်မှာလဲအန်ကြီးတွေကြိတ်ဗဇက်ကြီးတွေရွက်ပြီးတအားပေါက်နေကြတာမဟုတ်လားကောင်းဆန်ရဲ့ကျင်းမှာမူလနေရာမှာတလန်မြရွေ့လာတယ်ဆန်သိန်းပေါက်တဲ့အလက်တွင်ရွင့်ထွက်ကဖုန်တော်တဲ့ကိုရောက်သွားတယ်ဖုန်တော်တဲ့မှာပေါက်ရည်မကောင်းမမဲ့ဖယ်ခွင့်ရွှေ့ခွင့်မရှိဘူးကောင်းဆန်ကလည်းဖဲမပေးဘူးဖဲမပေးတော့ဟောဒီလိုပေါက်ထုတ်တယ်ကွာဆန်သိန်းသည်တက်တက်မချိန်စောင်းမိချိန်ကညီမာဘက်ကိုပေါက်ထုတ်လိုက်တယ်ပေါက်ခံရတဲ့ကျင်းကအချက်နှစ်ချက်ထလေတယ်ဆန်သိန်းဖမ်းလိုက်ပုံကလည်းတည့်ရလပါတယ်ဒီလိုဖမ်းရတယ်ကွာဆန်သိန်းရဲ့အကြွားကိုငါကြွက်မခံနိုင်ပါ။ဒါကြောင့်သူကဂွင်းရှော့ကိုမော့ရွေပဲကြိုက်ထားကဖမ်းလိုက်သေးတယ်။ငါကလည်းဖမ်းတတ်ပါတယ်ဆိုပြီးထုတ်မပြောပေမဲ့ပြောတဲ့ပုံစံနဲ့ရင်ကော့ကော့လက်ကားကားနဲ့ပေါ့။သူလည်းခဲရခဲစစ်ကိုတေသက်စွာလှုပ်ပြသူပါ။ပပီးမြခက်ခက်နုံနုံကွာ။ပောက်ကျော်ကလည်းအားကြမခံဂွင်းရှော့ကိုပါးစပ်နဲ့ကြိုက်ထားတယ်။ရင်ကြောင့်ကိုမဆောက်ဗဇန်နဲ့ခုံပြီးဆွတ်တယ်တစ်ချက်တင်းရင်မျက်နှာစုပ်မယ်ယခုတော့မျက်နှာလည်းမစုပ်ပါဘူးသွားကတော့ဘလောက်တောင်နာကျင်လိုက်မလဲဟေးသွားပြီဟေးဂျင်းကိုလက်ကမလို့သိမီဆန်သိရဲ့ဂျင်မှာလက်ထဲကလွတ်ကျသွားတယ်လက်ထဲတွင်ကျိုးကြံခဲ့တော့ပေါက်သည်ဒုံပြေးသည်ပေါ့ညဉ့်ညံဖမန်ဖိုက်ဆိုင်ခြင်းတော့ငကြွရဲ့ခြင်းကကောင်းဆိုင်ရဲ့ခြင်းကိုညီမာဘို့သူပေါက်ထုတ်နိုင်ခဲ့တယ်ဖုန်ထဲဝတ်ပြီးတပတ်မြတာလဲတယ်ဖမ်းမှုဝေစားကျိုးပင်မပြေလိုက်ရဘူးဟေးသူများသိပေမဲ့ငါမသိဘူးကွာပေါက်ကြော်သေးလိမ့်မယ်ဟုကောင်းဆိုင်မမျော်လင့်မနှယောက်တည်ရင်ဦးစွာတည်တဲ့လူကစံသိမ့်ခံရလိမ့်မယ်လို့သာတွတ်ထားကြတာပေါ့ကြော်ရဲ့ကျင်းလဲထားလေလျက်ပြေးပြီတတုံးနဲ့တိုက်ပြီးတော့တည်သွားပြီးမဖမ်းလိုက်ရဘူးပေါ့တဲ့ကျင်းသုံးလုံးတစ်ခွေနဲ့တွင်ရိုင်းသူတည်တယ်သုံးလုံးစလုံးကိုတယောက်ထဲကကျိုးရစ်ရစ်ပြီးမပေါက်နိုင်ဘူးအဲ့ဒီတော့ကောင်းဆန်သည်ဒီရက်ကလည်းရင်ကိုကြိုပြင်ဘူးလေသည်ခတ်လိုက်တယ်ငကြွက်ပောက်ကြော်နဲ့စံသိန်းတို့အရှင်ခံမေးကြရတယ်ချားပောက်ပေးသည်များကိုကောင်းဆန်ချင်းကရိုက်လွတ်တယ်မတည်သေးသေးဖမ်းနိုင်ရင်ထ
ထိုးသူကျွတ်တယ်လေထောင်တက်ပြီးအဝေးနိုင်တွားတွားကြတဲ့ဂျင်များမှာရှင်နိုင်ရန်အကြောင်းမရှိဘူးကောင်းဆန်ပြုံးမိတယ်အင်းနုစိမ့်ဆိုတဲ့ပဝင်းချင်းကသူ့ဘေးကိုပြန်လဲရောက်ရှိလာတယ်တိမ်ကြားမှာပြေးလွှတ်ထွက်ပြူလာတဲ့နေကြီးနှုတ်ဒီပြန်လဲလှပလာခဲ့တယ်ကလားချင်းမှာရက်ဆက်တာပါတယ်လို့တို့မြန်မာကျမလဲရဲရဲထက်မြက်တာမှာတန်းတနာရောစုပ်နေတာပါပဲလားဒီအမြင်ကြောင့်သူ့ရင်ထဲပေါက်ပါသွားတယ်မမြနယ်ဘက်ကိုမျိုးလုံးရောက်သွားတဲ့အခါကိုကောင်းဆန်မပြုံးမဲမနေနိုင်ဘူးအပြုံးပေါ်လာရခြင်းကဂျင်းသုံးလုံးကိုကောင်းဆန်ရဲ့ခြင်းနဲ့ရိုက်ရိုက်လွတ်နေခြင်းတွင်မထင်မှတ်တဲ့ကိစ္စဖြစ်ပွားခဲ့တဲ့အတွက်ကြောင့်ဖြစ်တယ်အရက်ကတော့နာဖတ်ခြင်းအမဲဦးဆုံးဝက်ဦးဆုံးပဲကြီးလုံးညီပဲယူကျန်တကာနနွေးမုံမဆလာစီတို့ရမယ်ပြို့ရွာလေဈေးတယ်မမြနယ်ရဲ့အော်ဟစ်တန်ဒီတပြေလကျေးရွာဦးမရွာဖျားတို့လွင့်ပြန်လာတယ်သူ့ခေါင်းပေါ်တွင်ဈေးမဝယ်လာတဲ့ပစ္စည်း30ခန်းထည့်ထားတဲ့ဂရောင်းကြီးပါလာတယ်။ထိုပစ္စည်းအစုံပေါ်တွင်ဘန်းတစ်ချပ်၊ဘန်းထဲတွင်ပစ္စည်းတစ်မျိုးစီတင်ထားတယ်။မမြနယ်သည်ဂရောင်းထဲပါလာသည်မယ။အမြေစရင်ကိုအော်ဟစ်ရင်းရှောက်လာနေစဉ်စံသိရဲ့ဂျင်ကိုကောင်းဆန်ကရိုက်လွတ်လိုက်တယ်။ဂျင်သည်ထောင်ထက်သွားတယ်။ကောင်းဆန်ရောစံသိမှာမျိုးလုံးပြူရပြီ။မမြနယ်ကတော့အမလေးတောက်ပလုတ်တုတ်တောင်ကြီးမြောက်ကြီးကြည်တယ်မြနယ်ငါကျင်နစ်တောင်နဲ့ရောက်သွားလို့ဟာစံသိန်းကုန်းကုန်းကြီးပြေးပြီးအတနာခံတယောက်ယောက်တောင်းမှန်တယောက်ယောက်ပြောတယ်ရွှေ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 လာမလုံနဲ့မသိဘူးကဲရက်ကတော့ဈေးတယ်လာပြီတော်ရင်ဈေးတယ်မမြနယ်ရန်တွေးတံမခဏတန်တင်ပြီးဆက်လျှောက်သွားတော့စံသိန်းအမှုကောင်းဆန်ကိုပတ်တော်တယ်အေးကောင်ငါကျင်ပေါသွားပြီကွကစားကလေးကဂျင်ခွဲကျင်ပြောက်မလျော့ကျေးဟုစကားခံပြီးပြီဖြစ်တော်လဲကောင်းဆန်မှာမမြနွယ်နဲ့စုံရန်ရမဲရှာနေသူဖြစ်တော့ဈေးတယ်နောက်ကိုအပြေးလိုက်ရတယ်မြနွယ်ဈေးတောင်းကလေးတစိမ့်ချပါအောင်ဟာပိုကောက်ကျင်ငါရဲလိုက်တာတောင်းနဲ့ရောက်သွားလို့ဒီတချိန်တွင်လဲရှေ့ရှေ့ရှေ့ရှာဟုမမြနယ်ကရေရွတ်ပေမဲ့ကရောင်းကိုမချ၍မရပါဘူးကောင်းဆန်ကတောင်းနှကန်းကိုလှမ်းကင်ထားပြီးပြီလေအဲ့ဒီတော့မချအချင်မဲချရတယ်ကျင်ကစကောပေါ်တွင်လဲနေစဲရှိသေးတယ်ကောင်းဆန်နဲ့စံသိန်းတို့ဟာတိုက်ယူမိကြတယ်အဲ့ဒီတော့မမြနယ်မှာနှကန်းလေးစူနေတယ်စူရပေမဲ့လေဂျင်ကနံပါတ်ဂျင်ထုတ်ပေါ်ကြပြီးလဲနေတဲ့အတွက်ကြာဘက်ပောက်သွားတယ်ထို့မြမကနံပါတ်ဂျင်တွေကြက်ရက်တဲ့အလားပွားလန်ပြီးပြန့်ကျဲနေတယ်ဒါဒါဘလောက်ဖိုးရှိတယ်မှတ်လဲတမတ်ဖိုးတော့တမတ်ဖိုးတော့ကြောင့်ပွားစာထိုးကုန်ပြီတိရကုန်ပြီစူနေတဲ့နှကန်မှာအမေနှကန်းရန်ထောင်တမငိုတန်တို့ပြောင်းသွားတဲ့အခါကောင်းဆန်သည်ခေါင်းပေါင်းတစ်ပတ်ကိုဖြုတ်ပေးတယ်ငါတမတ်နဲ့ပြောင်းရွေးပါမယ်ဟာအခုတော့ဒီကောင်းချင်းထိုတစ်ပတ်ကိုကိုကောင်းဆန်ရွေးယူခြင်းရှိမရှိမမှတ်မိတော့ပါငိုမဖွဲရှိမရဖြစ်နေတဲ့မမြနယ်မျက်နှာကလေးကိုယနေ့ထထိမှတ်မိနေသေးတယ်မမိနေတဲ့အလျောက်ပြုံးမိတယ်အေးမိနေမယ်လေမြောင်းဖောက်လို့ပြီးရင်လဲချထောက်လောက်တော့စေးပြီးအိမ်မော်တက်တော်လေမမြနယ်ကအဝိတ်တွေကိုအပြေးလွှားလှမ်းနေပြီကိုကောင်းဆန်ရဲ့အပြုံးဒီရက်တန့်သွားခဲ့တယ်စာကလေးနှစ်ကောင်ဒီလမ်းမော်ကရေအိုင်တဲတွင်ကြီးလန့်စာစာရေချိုးနေကြတယ်ကလေးတို့လဲခွင်သိပ်ပြန်စာကကစားကြပြန်နေ
ဆိုးအော်တန်များမှာကြည်နူးဖွယ်ရပါလက်ချောင်းများမှာတစင်လက်ဝါးပြင်ပေါ်ကိုရောက်ရှိလဲပတ်နေတဲ့ခြေလုံးကလေးတွေမှာလည်းချစ်စပွဲဖြစ်ပါတယ်အပြုံးတပွင့်သည်ကိုကောင်းစာနှကမ်းမှာထမှန်ပွင့်လဲလာပြန်ပါတယ်ဇလန်းလေးကတော့ဒီနေရာမှာတင်ပြီးဆုံးပါပြီရှင်နောက်ရက်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့စာရေးစရာများရဲ့စာပေအမျိုးအစားစုံလင်ကိုအတန်ဇလန်းနေနဲ့တင်ဆက်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်မျောနားဆင်အားပေးကြပါအောင်ရှင်နားဆင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်တာယာအေးချမ်းတဲ့ဘဝလေးများပိုင်ဆိုင်နိုင်ကြပါစေရှင်